ဆက်လက်ပြီးသတင်းစာမားတွေကိုတင်ပြပေးပါမယ်။အမေရိကန်ပြည်အောင်စုဟာကြာသပတေးက USS Ronald Reagan လို့ခေါ်တဲ့နျူကလ িয়ার စွမ်းအင်3လေယာဉ်တင်ရေတပ်သင်္ဘောကိုအာရှတိုက်မှာစိုက်ကပ်ရင်းသူ့ရဲ့မဟာဗျူဟာအပြောင်းလဲတဲ့အဖြစ်အကောင့်ထဲဖော်နိုင်ခဲ့ပါတယ်။ဒါဟာအာရှတိုက်မှာအမေရိကန်ရဲ့ဩဇာကိုပြသရရောက်တဲ့အပြင်ဂျပန်ဝန်ကြီးချုပ်ရှင်ဇိုအာဘေရဲ့ဒေသတွင်းအငင်းပွားပွဲဂျပန်စစ်အင်အားတိုးချဲ့မှုကိုထောက်ခံလိုက်တယ်လို့လည်းဖြစ်နေပါတယ်။ဖြူသင်းတော့ Brian Button ရဲ့သတင်းလောကိုတော့ကိုဝင်းခန့်မောင်ကတင်ပြပေးပါမယ်ရှင်။USS Ronald Reagan တင်မဟာယိုကိုဆူကာမှာရှိတဲ့ American ရေတပ်စခန်းကိုဂျာတာရင်းနေမှာဆက်ရောက်ခဲ့ပါတယ်။ဒီတင်မဟာ USS George Washington တင်မနေရာမှာအစားထိုးလိုက်တာဖြစ်ပြီးတော့ဒါ American ဆိုးရရဲ့အာရှဒေတာတွင်ဩစာတက်ရောက်ရေးအချက်ချကြတဲ့စိတ်ပိုင်းတစ်ခုဖြစ်လာပါတယ်။ We have ships that are extremely capable. ကျွန်တော်တို့မှာပယ်ထိန်တက်ဒုံးကြီးတွေရဲ့ရန်ကိုကာကွယ်ဖို့အင်မတန်ကောင်းမွန်တဲ့စနစ်တွေရှိပါတယ်။သူတို့ပြင်သမုဒ္ဒရာရဲ့ဟိုဘက်တစ်ချမ်းမှာမြောက်ကိုရီးယားရှိနေတဲ့ဒီလိုဒေတာမျိုးမှာပေါ့ဒီတင်းမောမှာအမှုရန်9000ပါဝင်ပြီးတော့တော်တော်များများဟာပင်လယ်ပြင်မှာလာပေါင်းများစွာနေထိုင်လာကြရတာပါစိတ်ကန်းကိုဆက်ရောက်ချိန်မှာတော့တင်းမောသားအီမန်နျူအယ်တေလာကသူ့ရဲ့မွေးကင်းစသမီးနဲ့ပထမဆုံးချိန်တွေ့ခွင့်ရခဲ့ပါတယ် I'm so happy ကျွန်တော်တိတ်ပျော်တာပဲဗျာစကလုံးနေနေတောင်ဖော်ပြလို့မရနိုင်လောက်အောင်ပါပဲဒီ USS Ronald Reagan တင်းမောဆက်ရောက်လာမှုဟာဂျပန်နိုင်ငံရဲ့သူ့မဟာမိတ်တွေနဲ့ကိုပိုင်အကျိုးစီးပွားကိုကာကွယ်ပေးဖို့အတွက်ရေချောင်းဆန်ရလုံခြုံရေးဖြတ်တန်းသွားလာခွင့်စီမံချက်အစ်စ်တွေစတင်ချိန်နဲ့လည်းတိုက်ဆိုင်နေပါတယ်။ဒါပေမဲ့လို့ဒီအခြေအနေဟာဂျပန်ရဲ့ငြိမ်းချမ်းရေးပေါ်စန့်ကျင်မှုလုပ်ရက်တွေကိုအသားပေးသလိုဖြစ်နေပြီးတော့အိန္ဒိယနိုင်ငံတချို့ကတော့ဒါဟာအတိတ်ကစစ်ဝါဒီဆန်တဲ့အခြေအနေကိုပြန်သွားနေသလားဆိုပြီးစိုးရိမ်မှုတွေလည်းရှိနေပါတယ်။အမေရိကန်ရေတပ်အကြီးအကဲဖြစ်သူ Ray Mabus ကတော့ဂျပန်ကိုပြိုင်ဘက်တွေဖြစ်တဲ့တရုတ်နဲ့မြောက်ကိုရီးယားတို့ရန်ကနေဟန်တာကိုအကူအညီပေးရေးထောက်ခံကြောင်းပြတဲ့အနေနဲ့ဒီ USS Ronald Reagan တင်မောနဲ့အတူဂျပန်ကိုကိုယ်တိုင်ရောက်လာခဲ့ပါတယ် We think that these new ဒီစီမံချက်တွေဟာနှစ်နိုင်ငံကြားကဆက်ဆံရေးကိုပိုမိုအားကောင်းစေပြီးတော့ဘုံအကျိုးစီးပွားကိုဖြစ်ထွန်းစေမှာပါလေးလာသုံးသက်သူတွေကတော့ဂျပန်ကိုအမေရိကန်ရဲ့အငြင်းနှန်းစီးပွားလှုပ်ဖော်ကင်ဘက်တယောက်လို့သဘောထားရမယ်လို့ဆိုကြပြီးအနေရများတဲ့တာဝန်တွေအတွက်ခေါင်းဆောင်ဖို့ဆိုရင်တော့အခုတက်ပိုပြင်းထန်တဲ့စည်ရေးလေ့ကျင့်မှုတွေနဲ့ကာကွယ်ရေးအသုံးစိမ့်မြင့်တင်ရေးတွေကိုလိုက်နာဆောင်ရွက်ရလိမ့်မယ်လို့ဆိုထားပါတယ်ခင်ဗျာ